channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရဲ့ညလေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာတွေပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့စက်တင်ဘာလ9ရက်နေ့ကတော့ Moon Embracing the Sun လိုင်းအောင်ဖန်ဆင်းနေမြင့်ချက်မှာစကားမှာဒုတိယဆက်ဆောင်ရမ်မြောင်မင်းသားပရစ်ရမ်ရောင်အဖြစ်နဲ့ပရိသတ်အခိုင်အမာရရှိခဲ့တဲ့မင်းသားချောင်ယူရဲ့အသက်34နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်။ချောင်ယူကို1988ခုနှစ်စက်တင်ဘာလ9ရက်တောင်ကိုရီးယားနိုင်ငံဆိုးမြုံမှာပဲမူဖွားခဲ့တာဖြစ်ပါတယ်။နာမည်ကြီးဟာတာဆလန်တွေတစ်ခုဖြစ်တဲ့ Astor River Hiking မှာ2006ခုနှစ်ကစတင်ပါဝင်ကလူသိညာလာခဲ့တာဖြစ်ပြီးတော့ Deradan Hot Ejimay, Kukai's Heart Ramen, Cinderella and Four Rice, More Embracing the Sun တို့နဲ့အမြင့်မှုအခိုင်အမာရရှိခဲ့ပါတယ်။2006ခုနှစ်တုန်းကငယ်တငယ်ချင်းလက်ဖြင့်လက်ရှိထိုက်တန်မင်းသားတက်လက်လက်ဖြစ်တဲ့မင်းသားလီမီဟိုဂူချင်ဖြိုးရတဲ့အတူကားစစ်တပ်တစ်ခုမှပါဝင်သွားပြီးတော့တရားအပြင်းထန်ရရှိခဲ့ပါတယ်။အကန့်ကောင်းစွာနဲ့ပဲနှစ်ယောက်စလုံးကားနောက်ခံမှာရှိနေခဲ့လို့အသက်ရှင်ခဲ့ကြပါတယ်။ဒါပေမဲ့ခေါင်းထိပ်သွားခဲ့လို့အရာကြီးမျက်နှာပျောက်ဆုံးတာမျိုးတွေဖြစ်ခဲ့ပြီးတော့လူရဲမျက်နှာကိုမှတ်မိဖို့ဓပုံတွေကြီးခဲ့ရတယ်လို့အတိတ်ကအကြောင်းအရာတစ်ချို့ကိုပြန်မှတ်မိဖို့ခေါင်းနဲ့ပေါ်လာများကိုအရင်မှတ်ထားခြင်းတွေလည်းပြုလုပ်ခဲ့ရတာဖြစ်ပါတယ်။Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday ပါကြောင်းဦးရေဒီနေ့မှာကြောက်ရွံ့တဲ့မွေးနေ့ကစလို့တင်းကျပ်မမာနဲ့အောင်မြင်ကြတဲ့ထိတ်တဲမင်းသားတလက်အဖြစ်နဲ့ယက်တည်နိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာပြီးပေးပို့ခြင်းနဲ့ဆိုရင်တော့တောက်ဆူလိုဒီနေ့ရဲ့တောက်ဆူလိုသူရဲ့အမည်နေရက်လိပ်စာမွေးနေ့ရှင်ရဲ့အမည်နေရက်လိပ်စာအသက်အလားတပုတ်ငါးပုံနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောက်ဆူနိုင်ပါတယ်။မွေးနေ့ဆုမွန်လာတဲ့ကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလုံးကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာရခံချင်ပါတယ်ရှင်။ဒီနေ့မှာကြောက်ရွံ့တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မွေးနေ့တိုင်းကိုပျော်ပျော်ရွှင်နဲ့အခက်အခဲတွေမရှိဘဲနဲ့အောင်မြင်စွာဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြုအဆုံးမကောင်းတောင်းပေးလိုက်ပါရစေ။ Bye bye